ရုရှားနဲ့ဆက်ဆံရေးလို့နွေနွေထွေထွေမရှိလာတဲ့တရုတ်နယ်စစ်ကောင်စီဆက်ဆံရေးဟာအခုလပိုင်းတွေထဲမှာလှုပ်လှုပ်ရှားရှားပြန်ဖြစ်လာပါတယ်။တရုတ်နိုင်ငံအနေနဲ့ပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလကအာရှရေးရာအထူးကိုယ်စားလှယ်မစ္စတာဆွန်ကော့ရှန်နေရာမှာမစ္စတာတင်ရှီကျွန်းကိုအစာထိုးခန့်အပ်ခဲ့ပြီးရဲ့နောက်ပိုင်းဒီလှုပ်ရှားမှုကပိုတွက်လာတာဖြစ်ပါတယ်။တကယ်တော့အာနာသိမ့်ပြီးနောက်ပိုင်းတရုတ်ထိပ်တန်းကိုယ်စားလှယ်တွေစစ်ကောင်စီနဲ့တရားဝင်တွေ့ဆုံမှုမရှိခဲ့ပါဘူး။အထူးကိုယ်စားလှယ်အဆင့်တွေနဲ့သာဆက်ဆံခဲ့တာဖြစ်ပါတယ်။လန်ချမ်းမဲခေါင်ပူပေါင်းဆောင်ရည်အဖွဲ့ LMC နိုင်ငံခြားရေးဝန်ကြီးများအစည်းအဝေးတက်ဖို့ပုဂံကိုရောက်လာတဲ့တရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ရှိတောင်စစ်ကောင်စီနဲ့မတွေ့ဆုံခဲ့ပါဘူးပြောရရင်တရုတ်နိုင်ငံဟာစစ်ကောင်စီရဲ့အာဏာသိမ်းမှုအပေါ်သဘောမတွေ့ခဲ့ပါဘူးဒါကြောင့်အာဏာသိမ်းပြီးအချိန်ကမီဒီယာတွေရဲ့မေးမြန်းမှုတွေအပေါ်ဖြေကြားရမှာတရုတ်နိုင်ငံဟာ NLD နဲ့တက်မတော်နှစ်ခုစလုံးနဲ့ချစ်ကြည်ရင်းနှီးရဲ့ဆက်ဆံရေးရှိတယ်လက်ရှိဖြစ်ပေါ်နေတဲ့အခြေအနေကိုတရုတ်နိုင်ငံကလုံးဝမမြင်တွေ့လိုဘူးဗတ်အတီးတီးရဲ့သဘောထားကွဲလွဲမှုတွေကိုအခြေခံဥပဒေနဲ့တရားဥပဒေမူပေါင်းအတွင်းကနေဖြေရှင်းပြီးနိုင်ငံရေးနဲ့လူနေမှုအဖွဲ့အစည်းတည်ငြိမ်မှုကိုထိန်းသိမ်းမှုမျှော်လင့်နေဖန်ဆီးထားတဲ့သူတွေအားလုံးကိုချက်ချင်းလွတ်ပေးဖို့တိုက်တွန်းကြောင်းနဲ့ပြည်သူတွေရဲ့ဆန္ဒအကျိုးစီးပွားနဲ့အညီညှိနှိုင်းဆွေးနွေးခြင်းနဲ့ပြန်လည်တည်မြဲရေးကိုအားပေးရလို့အလေးထားပြောဆိုခဲ့တာကိုတွေ့ရပါတယ်အဲ့ဒီနောက်ဩဂုတ်လ22ရက်နေ့မှာတရုတ်အထူးကိုယ်စားလှယ်စွန်ကော့ရှန်မြန်မာနိုင်ငံကိုရောက်လာပြီးဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်နဲ့တွေ့ဆုံခဲ့ပါတယ်။အဲ့ဒီတော့ကတရုတ်အထူးကိုယ်စားလှယ်စွန်ကော့ရှန်ရဲ့ဩဂုတ်လ22ရက်နေ့ကနေ28ရက်နေ့အထိခရီးစဉ်ဟာလူသိရှင်ကြားကြေညာထားပြီးသွားခဲ့တဲ့ခရီးစဉ်မဟုတ်ခဲ့ပါဘူး။တော်တော်တိတ်နဲ့သွားခဲ့တဲ့ခီးစဉ်ဖြစ်ပါတယ်။စွန်ကော့ရှန်တရုတ်ပြန်ရောက်ပြီးမှခီးစဉ်နဲ့ပတ်သက်တဲ့ကိစ္စတွေကိုတရုတ်ဘက်ကထုတ်ပြန်ခဲ့တာပါ။အဓိကအချက်ကတော့မြန်မာနိုင်ငံရဲ့အခြေအနေကိုပြန်လည်တည်ငြိမ်အောင်ဆောင်ရွက်ဖို့နဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးကိုစောနိုင်တဲ့များစော်ပြီးပြန်လည်စတင်နိုင်မှုဖြစ်ပါတယ်။အာဆီယံမှာသဘောတူညီထားတဲ့အချက်၅ချက်ကိုလည်းတရုတ်နိုင်ငံအနေနဲ့ထောက်ခံနေလို့ဆိုပါတယ်။ဒါပေမဲ့စစ်ကောင်စီဘက်ကတော့ဒီခီးစဉ်နဲ့ပတ်သက်ပြီးသတင်းထုတ်ပြန်တာတွေမလုပ်ခဲ့တာကထူးခြားတဲ့အချက်လို့ဆိုနိုင်ပါတယ်။မြန်မာနိုင်ငံမှာအာဏာသိမ်းမှုဖြစ်ပွားပြီးနောက်ပိုင်းစစ်ကောင်စီအပေါ်ဒေသအတွင်းမှာရှိတဲ့အာဆီယံအပါအဝင်နိုင်ငံတကာရဲ့ပြစ်တင်ရှုံချမှုတွေအနောက်နိုင်ငံအချို့ရဲ့ပိတ်ဆို့မှုတွေအများအပြားဖြစ်ပေါ်ခဲ့ပါတယ်။တရုတ်နိုင်ငံအနေနဲ့စစ်ကောင်စီအပေါ်လူသိရှင်ကြားထောက်ခံမှုတွေတစုံတရာလှုပ်ဆောင်ခဲ့တာမျိုးမရှိခဲ့ပေမဲ့ကုလသမဂ္ဂလုံခြုံရေးကောင်စီမှပြင်းထန်တဲ့အရေးယူမှုတွေမရှိစေဖို့အတွက်ကိုတော့အကြိမ်ကြိမ်အကာအကွယ်ပေးခဲ့ပါတယ်။ဒီလိုကာကွယ်ပေးမှုတွေကြောင့်တရုတ်ဟာစစ်ကောင်စီကိုနောက်ကွယ်ကထောက်ခံနေသလားဆိုတဲ့အမြင်တွေရှိနေပါတယ်။ဒါပေမဲ့တရုတ်အနေနဲ့စစ်ကောင်စီအာဏာသိမ်းမှုကိုမနှစ်မြို့ဘူး။နိုင်ငံကိုကိုစားပြုတဲ့အစိုးရအဖွဲ့အစည်းအဖြစ်အသိအမှတ်မပြုလို့ဘူးဆိုတာကိုသိသာစေတဲ့အချက်ကလွန်ခဲ့တဲ့နှစ်ဒီဇင်ဘာ22ရက်နေ့ကစစ်ကောင်စီအနေနဲ့ဖမ်းဆီးထားသူတွေကိုအ мян ဆုံးလွတ်ပေးဖို့နဲ့အကြမ်းဖက်မှုတွေအ мян ဆုံးရပ်တန့်ဖို့စတဲ့အချက်တွေအပါအဝင်လုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်မူကြမ်းကိုမကန့်ကွက်ခဲ့တဲ့ကိစ္စဖြစ်ပါတယ်။တရုတ်နိုင်ငံဟာလုံခြုံရေးကောင်စီမှမြန်မာအရေးနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တစ်ခုခုချမှတ်မဲ့အချိန်တိုင်းမှာမြန်မာနိုင်ငံကိစ္စဟာပြည်ရင်းရှိတာဖြစ်တယ်ဆိုတဲ့အကြောင်းပြချက်နဲ့ဗီတိုအာဏာသုံးပြီးတစိုက်မမတ်ကန့်ကွက်နေကြတာပါ။ဒီတစ်ချိန်မှာတော့တရုတ်နဲ့ရုရှားနှစ်နိုင်ငံစလုံးဟာဗီတိုအာဏာသုံးပြီးမကန့်ကွက်တော့ပဲကြားနေခဲ့တာဖြစ်ပါတယ်။တရုတ်ဘက်ကကြည့်ရင်သူ့နိုင်ငံအနေနဲ့မြန်မာနိုင်ငံထဲမှာရင်းနှီးထားရတဲ့စီးပွားရေးလုပ်ငန်းတွေတပုံတပင်ရှိနေခဲ့တာပါ။ဒါပေမဲ့အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံတဝန်းကနေရာအတော်များများမှာစီးရေးပြည်ပခါတွေများပြားလာတဲ့အတွက်တရုတ်နိုင်ငံအနေနဲ့သူ့ရဲ့ရင်းနှီးမြှုပ်နှံမှုစီမံကိန်းတွေအပေါ်စိုးရိမ်ပူပန်လာနေပုံရှားပါတယ်။အာဏာသိမ်းပြီးနောက်ပိုင်းရန်ကုန်ကတရုတ်နိုင်ငံသားပိုင်းစစ်ရုံအလုပ်ရုံအချို့မီးရှို့ဖျက်ဆီးခံခဲ့ရတာတွေရှိပါတယ်။2022ခုနှစ်ထဲမှာတရုတ်မြန်မာတံခွေပိုက်လိုင်းထိန်းချုပ်စစ်ရုံနဲ့ဝမ်ပေါင်ကုမ္ပဏီရဲ့လက်ပံတောင်းတောင်လုပ်ငန်းခွင်ကိုပြစ်ခတ်တိုက်ခိုက်ခံရတာတွေရှိလာပါတယ်။ ISB မြန်မာကထုတ်ပြန်တဲ့မှတ်တမ်းတွေအရဆိုရင်အာဏာသိမ်းပြီးနောက်ပိုင်းပြည်ပခန့်တိုက်ခိုက်မှုအကျဉ်းအရေး 8,800 အထိဖြစ်ပွားခဲ့ရမှာအနည်းဆုံး 300 လောက်ဟာတရုတ်ရဲ့စီမံကိန်းတွေအနီးမှာဒါမှမဟုတ်စီမံကိန်းတွေရှိတဲ့ဒေသတွေမှာဖြစ်ပွားခဲ့ရလို့ဆိုပါတယ်။
ပြီးတော့တိုက်ခိုက်မှုအများအပြားဟာတရုတ်နိုင်ငံအတွက်မဟာဗျူဟာရအရေးပါတဲ့ရေနံနဲ့သဘာဝတံခွေပိုက်လိုင်းစီမံကိန်းတည်ရှိတဲ့မြို့နယ်တွေမှာဖြစ်ပွားခဲ့ရလို့သိရပါတယ်။ဒီကြားရင်တရုတ်အစိုးရရဲ့တရုတ်မြန်မာစီးပွားရေးစင်ကြံစီမံကိန်းနယ်မြေတစ်လျှောက်မှာစစ်ကောင်စီတပ်တွေနဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေအကြားတိုက်ပွဲတွေအကြိမ်ကြိမ်ဖြစ်ပွားခဲ့လို့စစ်ပေးဆောင်ဒုက္ခသည်တွေတရုတ်နိုင်ငံတဲပြေးဝင်ခိုလုံမှုတွေရှိနေတာကလည်းတရုတ်အတွက်စိတ်အနှောက်အယှက်ဖြစ်စရာကိစ္စဖြစ်နေပါတယ်။ဒီလိုအခြေအနေမျိုးမှာတရုတ်နိုင်ငံအနေနဲ့စစ်ကောင်စီအာဏာသိမ်းတာကိုမကြိုက်ပင်မဲ့သူ့နိုင်ငံရဲ့အကျိုးစီးပွားထိခိုက်လာနိုင်တဲ့အပေါ်စိုးရိမ်ပူပန်မှုတွေရှိနေနိုင်တဲ့ဆိုတာနားလည်လို့ရပါတယ်။ဒါကြောင့်စစ်ကောင်စီအပေါ်တရုတ်နိုင်ငံရဲ့ဆက်ဆံရေးဟာ2023ခုနှစ်အစောပိုင်းကစပြီးပုံစံတစ်မျိုးပြောင်းလာတာလို့ဆိုနိုင်ပါတယ်။ပထဝီအနေထားရကြည့်ရင်တရုတ်နိုင်ငံဟာသူနဲ့ကုန်းမြေနယ်နိမိတ်ဆက်ဆက်နေတဲ့နိုင်ငံပေါင်း14နိုင်ငံရှိပြီးပင်လယ်နဲ့နယ်နိမိတ်ချင်းထိဆက်နေတဲ့နိုင်ငံပေါင်း9နိုင်ငံပါပါတယ်။ကုန်းမြေနယ်နိမိတ်ချင်းထိဆက်နေတဲ့နိုင်ငံတွေထဲကမှပါကစ္စတန်၊ရုရှား၊တာဂျီကစ္စတန်၊ကာဇစ်စတန်၊မြောက်ကိုရီးယားနဲ့မြန်မာ6နိုင်ငံကလွဲပြီးကြံတဲ့နိုင်ငံတွေဟာတရုတ်နဲ့တိတ်အဆင်ပြေကြတာမဟုတ်ပါဘူး။ဒါကလေတရုတ်နိုင်ငံရဲ့စီးပွားရေးအရာအသာစီးရယူလူမှုကအဓိကကျနေတာကိုတွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့သူနဲ့ပြည်လေတဲ့ဆိုတဲ့နိုင်ငံတွေဟာအစိုးရထိပ်ပိုင်းခေါင်းဆောင်တွေနဲ့သာပြည်လေတာဖြစ်ပြီးပြည်သူလူထုအနေနဲ့ကတော့လိုလိုလားလားမရှိကြပါဘူး။ဒီလိုအနေထားတွေကြောင့်အထူးကိုယ်စားလှယ်မစ္စတာတိန်ရှီကျွန်းဟာပြီးခဲ့တဲ့ဒီဇင်ဘာ29ရက်နေ့မှာဘူဂျုံမှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံခဲ့ပြီးအခုမလ6ရက်နေ့မှာတခါထပ်တွေ့ပါတယ်စစ်ကောင်စီနဲ့3လထဲမှာနှစ်ကြိမ်တွေ့ဆုံခဲ့တာဖြစ်ပါတယ်မစ္စတာတိန်ရှီကျွန်းရဲ့မြန်မာနိုင်ငံခရီးစဉ်နှစ်ကြိမ်စလုံးဟာတရုတ်မြန်မာနေဆက်ဒေသကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့အရင်တွေ့ပြီးမှရောက်လာခဲ့တာဖြစ်ပါတယ်စစ်ကောင်စီကတော့ဒီတစ်ကြိမ်တွေ့ဆုံမှုမှာနေဆက်ဒေသနဲ့ပြည်တွင်းတည်ငြိမ်ရေးငြိမ်းချမ်းရေးနိုင်ငံစီးပွားရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုမြန်မာနိုင်ငံရဲ့နိုင်ငံရေးဖြစ်ပေါ်ပြောင်းလဲမှုအခြေအနေတွေနဲ့နိုင်ငံတကာရေးရာကိစ္စတွေကိုဆွေးနွေးခဲ့လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဘလို့ပဲဖြစ်ဖြစ်မစ္စတာတိန်ရှီကျွန်းရဲ့မြန်မာနိုင်ငံလွန်ပြန်ခီးစဉ်တွေဟာထူးခြားတယ်လို့ဆိုနိုင်ပေမဲ့မြန်မာနိုင်ငံရေးအကျပ်အတဲကိုပြေလည်စေနိုင်တဲ့ရာလတ်တွေထွက်ပေါ်လာဖို့အထိမရှိနိုင်ပါဘူး။တရုတ်နိုင်ငံရဲ့စီးပွားရေးအရာအသာစီးရလို့မှုတရုတ်ရှင်နီမျက်နှာမှုလုပ်ငန်းတွေလုံခြုံစေဖို့အတွက်စစ်ကောင်စီထံကဂတိကဝတ်ရလိုမှုတွေကြောင့်ရောက်လာတာဖြစ်တယ်လို့ဆိုရမှာဖြစ်ပါတယ်။